အားလုံးပဲမင်္ဂလာပါ Jura Blog ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကိုကပေါ့နော် branded ပစ္စည်းတွေကိုလည်းဝစ်ရှင်တယ်ဒါပေမဲ့ဈေးလည်းမတက်နိုင်ဘူးပေါ့နော်အဲနောက်ပြီးတော့ used ပစ္စည်းတွေ second ပစ္စည်းတွေကိုကိုကလည်းလက်ခံနိုင်တယ်ဆိုလို့ရှိရင်အမိုက်စာဖြစ်မဲ့နေရာလေးတခုပေါ့နော်အဲ့ဒီနေရာလေးကိုကျွန်တော်လိုက်ပြပါမယ်โอเคပါကျွန်တော်ဒီဘက်ဝင်ဝင်ချင်းမှာကတော့အိတ်တွေရှိရပါเนาะအိတ်တွေဈေးကိုတစ်ချက်ကြည့်လိုက်ပါဒီမှာကပေါ့เนาะ second ဟို second ဆိုပေမဲ့ဒီလုံးဝ branded ပစ္စည်းတွေဖြစ်တဲ့ကကြတော့ပေါ့เนาะဒီ branded ပစ္စည်းတွေရဲ့ second ဈေးอ่ะဒီမှာဒီအိတ်လေးတစ်လုံးဆိုလို့ရှိရင်ကျွန်တော်တို့19,000ပေါ့เนาะ19,000ဆိုလို့ရှိရင်ကျွန်တော်မြန်မာငွေနဲ့ဆိုလို့ရှိရင်19,000ပေါ့เนาะ19,000ပတ်လဲပေါ့เนาะဒီမှာဆိုရင်လည်းအများကြီးပေါ့เนาะအိတ်တွေဒါတော့တကယ် branded ဈေးကြီးပစ္စည်းတွေကိုသူတို့ပြန်ပြီးတော့ second ဈေးအနေနဲ့ဒီမှာစုပြီးတော့ပြန်ရောင်းတဲ့နေရာပေါ့เนาะဒီမှာဆိုလို့ရှိရင်ကျွန်တော် LV ပေါ့နော် LV ထဲမှာဆိုရင်ဒီစကောင်ရဲ့ဈေးက3000ကျွဲပေါ့နော်3000ကျွဲဆိုတော့35သိန်းတော့ဖြစ်နေတာအလုံးက second ဈေးတွေပေါ့နော်ဒီမှာဒီကပတ်တစ်ခုရဲ့ဈေးတော့1000ကျွဲ15သိန်းဒီမှာ15သိန်းသူရဒီတကယ်ဈေးကြီးတဲ့ပစ္စည်းတွေ luxury ပစ္စည်းတွေဖြစ်တဲ့တော့အမှန်နဲ့တေချာလေးသူပိတ်ထားတယ်ပြီးွားရင်ဒီမှာတော့ပိတ်ထားတယ်ပေါ့နော်တော့ပိတ်ထားတယ်ကိုကဒီပစ္စည်းကိုကြိုက်တယ်ကြည့်ကျင်တယ်ဆိုတဲ့ခါမျိုးမှာသူတို့ကဖွင့်ပြီးတော့ပေးမှာပေါ့နော်ဖွင့်ပြမယ်ဖွင့်ပြီးတော့ကြည့်လို့ရမယ်ပေါ့နော် Okay ဆက်ကြည့်ရအောင်လေးဆိုရင်ပါတယ်ပေါ့နော်ဒါဆိုရင်အဲ့ကျော်ရံပေါ့နော်လိုးပေါ့နော်အဲ့ကျော်ရံလိုးဒီမှာ3000ပေါ့နော်3000ဆိုလို့ရှိရင်ကျွန်တော်တို့3သိန်းပေါ့ဒီမှာငွေနဲ့ဆင်တော့3သိန်းပေါ့နော်ဒါပေမဲ့ဒီမှာထိုင်းဘတ်နဲ့3000ဆိုလို့ရှိရင်အစစ်ရတာလောကမိုက်တော့နော်အဲ့ကျော်ရံလိုးဒီလိုမျိုးခနဲ့လောကအစစ်မှန်လေးနဲ့လိုးခြင်းနဲ့ဘယ်လိုပြောမလဲဟိုကတကယ်ဈေးကြီးတဲ့ထိုင်ရနေရောဟိုအစ်စ်တွေမဝင်နိုင်ဘူးဆိုလို့ရှိရင်ဒီကောင်လေးဆိုမိုက်တယ်ပေါ့နော်โอเคဒီကောင်ကတော့လုံးဝ off black ပေါ့နော် off black ကိုမှသူ့ရဲ့ plastic ကဆိုတော့ဒီနာမည်ကိုပဲပေါ့နော်အဖြူရောင်နဲ့ရေးထားတယ် off plastic ကတော့ပြောစရာမလိုပေါ့နော်လုံးဝ finance sneaker လောကမှာတကယ်မိုက်စာနာမည်တကူရှိတဲ့သူပဲပေါ့နော်ဒီမှာသူ့ရဲ့ဈေးကတော့ batch 1000ပေါ့နော် batch 1000ဆိုတော့ကျွန်တော်တို့မြန်မာငွေ8သိန်းဝန်းကျင်ပေါ့နော်8သိန်းဝန်းကျင်မှာရှိပါတယ်သူကတော့ comfort bag ကိုသွားမယ်ပေါ့နော်ဒီသူ့ရဲ့အသားကကျွန်တော်တို့ကျိုးတွေပါလဲမလို့တော့ကျွန်တော်တို့ဒီမှာပေါ့ပေါ့ပါပါပဲရှို့ပြီးတော့ဝစ်လိုက်ရုံပဲပေါ့နော်ဒီဇိုင်းကတော့လုံးဝ off black လုံးဝအမှန်ကြီးဂျန်သေးတယ်ပေါ့နော်ဒီမှာကတော့အောက်ရှေခုံသားတွေလည်းအများကြီးဂျန်သေးတယ်ဒီလိုမျိုး T-shirt လေးတွေရှိပါတော့ T-shirt လေးတွေပါအရာစုံရှိတယ်ဈေးတစ်ချက်ကြည့်လိုက်ပါနော်အဲ့မျိုးမိထားလေးရှိတယ်ဈေးဆိုလို့ရှင်150ပဲပေါ့နော်ဆိုတော့300ပဲနော်ဒီလိုမျိုးဈေးတင့်တင့်နဲ့ထင်ရတယ်ရွေးလို့ရပါတယ်ဒီမှာခနဲ့တရားဒီမှာအများကြီးပဲစင်နေအများကြီးပဲဆောင်းနာဆိုလို့ရှင်နောက်ဆောင်းနာပြတဲ့နေရာဆိုလို့အများကြီးပဲဒီဘက်မှာဆိုလို့ရှင်ကျွန်တော်တို့ကဒီမှာဟိုဘပါပါနဲ့အကစားခနဲ့တွေပေါ့နော်ဟုတ်ပါကဖက်နက်တူရှိတယ်ဒီမှာရင်ဒီမှာပေါ့နော်ဒီလိုမျိုးလုံးဝကျန်တဲ့ကိုကတောင်တက်မှာမလုံးမှာလဲလုံးဝစိုက်ထဲမှာစီးမှာလာလုံးဝကျန်လုံးဝအကျန်းသုံးမဲ့ပေါ်နေပေါ့နော်ဒီလိုပေါ်ထူကြီးနေလုံးဝမိုက်တော့ဒီကောင်ကဈေးဆိုလို့ရှိရင်လုံးဝ1200ပဲရှိတယ်ဘယ်1200ဆိုရင်မြန်မာငွေ3,200ပေါ့နော်ဒါပေမဲ့လုံးဝမိုက်တဲ့ quality ရမှာနော် share ပဲမိုက်တယ်โอเคဒီ version ကတော့ကျွန်တော်တို့အိတ်လေးတွေပေါ့เนาะဒီလိုမျိုးအိတ်လေးတွေအဲလိုမျိုးပေါ့เนาะ
ဒီကောင်လေးဆိုရင်150ပေါ့နော်150ဆိုဒီကောင်လေးကမစိုးပေါ့နော်ပေါ့ပါပါလေးဖြစ်တယ်ဒီဘက်မှာတော့ကြော့ပိုး8ကြော့ပိုးမဲ့8တယ်ပေါ့နော်300ဘတ်300ဘတ်ဒီမှာဆိုရင်တော့ဘောင်မီတိုလေးတွေပေါ့နော်ဘောင်မီတိုလေးတွေလည်းရှိတယ်အစုံပဲပေါ့နော်ဒီအမှဆိုရင်တော့ဂျင်ပေါင်းမီရှိပါတော့ဂျင်အရှိပါတော့900ပါတော့900ပဲဒီဘက်ရှမ်းမှာကတော့ main glaze အလာဖနက်လေးပါတော့ဘတ်တရားနေပြီးတော့ဆက်ရှိပါတယ်ဒီဘက်မှာတော့ဒီမှာအများဆုံးတွေ့ရမှာတော့ဖနက်တွေလို့ထင်တယ်ကျွန်တော်ထင်တော့ဖနက်တွေကအလုံးဝစင်တိုင်းစင်တိုင်းမှာရှိတယ်ပေါ့နော်ဒီအတန်းတိုင်းမှာဖနက်တွေကိုတွေ့ရတယ်ပေါ့နော်လိုချင်းနေလည်းရှိပါတယ်အဲ့ဒီတက်ကထုတ်တယ်ပြေးဖို့တော့ခဏပါနော် running ဘာနဲ့တူလဲမသိဘူးနော်ဒါနဲ့တော့ design ကတော့လောကမိုက်လောကော်ထွက ဒီမှာလာရွေးတဲ့သူတွေလည်းအများကြီးပဲဗောနော်တချို့ဆိုလို့ရှိရင်ဟိုလက်ကေးတွေနဲ့ပါလာရွေးတယ်ဗောနော်ဒီမှာကတော့ကျွန်တော်တို့ဒီဟူတီတွေဒီလိုမျိုးဗောနော်ဟူတီတွေရှိမယ်ဒီလိုမျိုးဒီလိုမျိုးတွေရှိတယ်ဗောနော်ဒီဝါရင်ကျွန်တော်ໃຊ້နေတာဆားလေးကောင်းလေးရမ်းမိုက်တယ်ဗောနော်ကောင်းလေးရမ်းမိုက်ရမ်းမိုက်အသားတော်တော်လေးကိုကောင်းမိုက်တော့ကောင်းတော့မိုက်ပြည့်ရတဲ့ဆိုင်ရလေမိုက်တိတ်ငက်တိတ်ငက်တဲ့ပုံမှာအဲ့လိုမျိုးတိတ်ငက်အဲ့လိုတောင်ပိုင်းဖြတ်နေတဲ့ပုံစံမျိုးတွေပေါ့ဆက်တော်လေးမိုက်အဆုံးသက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ပေါ့နော်ဒီ secondary ဆိုင်မှာကဖနက်တွေပေါင်းမီတွေအင်ဂျီတွေအုတ်ထုတ်တွေအစအဆုံးရှိတယ်ပေါ့နော်ဒီလိုမျိုး8တွေလည်းအများကြီးပဲရှိတယ်ဈေးနှုန်းအနေနဲ့ကတော့ဒီ1000ဂျော်ဒန်မြန်မာငွေနဲ့ပေါ့နော်1000ဂျော်ဒန်လေးလည်းရှိတယ်ပန်းငွေနဲ့ဆိုတော့150 300 500 1500အဲ့ဒီ3500ပေါ့နော်အလိုအဆုံးရှိပါတယ်ဖနက်ကျွန်တော်တွေ့ရသလားဆိုတော့ဖနက်တွေအများကြီးကိုတွေ့ခဲ့ရပါတယ်โอเคပါဒါကတော့ secondary ဆိုင်လေးကိုကျွန်တော်သွားပြခဲ့တဲ့ဗီဒီယိုလေးပဲဖြစ်ပါတယ်အားလုံးပဲနောက်ထပ်ဗီဒီယိုလေးမှာပြန်တွေ့ပါမယ်ကျွန်တော်ရဲ့ channel လေးကို YouTube မှာ subscribe လုပ်ထားပြီးတော့ Facebook မှာ follow လုပ်သွားပြီးပြောချင်ပါတယ်ငွေချင်းတွေသိရအောင်လဲ share လုပ်ပြီးသွားဖို့တော့ပြောချင်ပါတယ်ဗျာ